ဟယ်လိုအားလုံးမင်္ဂလာပါကျွန်တော်ကနေ့တောင်ပေါ်ရောက်ရပါပါတယ်ကျွန်တော်တိုက်လာတာကဝါခွက်ခုလိုက်ကြတာအပေါ်ဆက်မတက်နိုင်လို့လို့ပြန်လာကျွန်တော်မိုးရွာမှာဆိုလို့ထီရွာယူလာတယ်အခုကမတက်နိုင်အောင်လို့ပြန်ဆင်းထီရိုင်းဆင်းမှာဖြစ်ပါတယ်โอเคကျွန်တော်လည်းရရှိမယ်နော်ဒီမှာတော့ဟိုတက်ခွအရင်လေးရှိတယ်တက်ခွမဟုတ် sorry ဟိုဘယ်လိုပြောရမလဲအရင်မွေးရည်လမ်းမှာတော်ပန်းအနန်းကအနန်းကသူဟိုပြောရင်တော်ကန်းကောသဘောမျိုးလေးတွေဒီမှာဆိုလဲကန်းကောပန်းလိုပုံစံမျိုးလေးပေါင်နေပါတော့ဟာကြမယ်โอเคဒီမှာအပေါ်ကပင်နေရဖြစ်ပါတယ်ခုနဒီတောင်ပေါ်သူတရားပြောတာကတော့ဒါကတော်ကန်းကောသဘောမျိုးပေါ့နော်ဟုတ်ကဲ့ကျွန်တော်ပြန်ဆင်းပါပြီโอเคအာအာစုနေကြည့်ပါအရင်လာတယ်ပဝင်းရှင်အလုံးဟာစိန်ဆိုးနေရတယ်တောင်းတလားအော်ဟိုဟိုဟိုအစားတော့တောင်ထက်ကမခေါ်ခြင်းဝင်တော့ဘလို့ကကျွန်တော်မတက်နိုင်ဘူးပေါ့နော်ခါဒီကလည်းမရဘူးဆွလိုက်မယ်ပဲပေါ့နော်မလိုက်လို့မရစိတ်ကောက်မှပါညာဆိုတော့ခေါ်သွားတယ်ဖိုင်နဲ့အခုတောင်ထိတ်လဲရောက်ရောဘုဘဆက်မတက်နိုင်တော့တော်တောင်ဝါသွားခုတယ်ဆိုတော့တောက်အောင်ပြန်ဆင်းမဲ့ထင်အဲကြောင့်မို့ဆက်မလိုက်ချင်တော့ရင်ပန်းနေပေါ့နော်အခုချွေးရင်ထွက်နေကြည့်ဝဲထားတာလေလည်းမျိုးဆိုတော့အဆင်မပြေဘူး Oh my god. ဟာအဲ့တော့သူရွှေဝင်အမုတ်ပေါ့နော်။အဲ့ကြာ။ Okay. ဒီမှာအတော့ကက်သရစ်တင်များပါတယ်။ကက်သရစ်ပေါ့နော်။ဒီအပက်ရွာကက်သရစ်ရွာ။ဘုပတ်တင်မှာဆိုဘုရားဘာသာဗာညာရှိရောရှိရောပေါ့နော်။ Okay. ဟာ哦ဒီမှာပြရရှိဟောတီတီတီဒီဝါနေမြင်အောင်တိတ်ဟိုဘက်မှာဆိုအော်မြင်ရပြီအဲ့မှာဆိုချောင်းတော့မှာဒီချောင်းရှိမဲ့အာရွာပေါ့နော်မြို့နယ်ကိုတိမိုင်းပြင်းမြို့နယ်တွေမှာရှိရဲ့တုံတာမြို့ပေါ့နော်သူကတီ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 โอ้ยชอบได้มาเลยสุมณีญาหมูยอดหาတော့လမ်းကနည်းချောချင်တယ်โอเคมาတောင်းနေပပတ်လေတောင်းလမ်းနေဟောအရှိအိမ်မှာကြိုက်ခန်းနာပဲโอ้ยကိုယ်ဟဲ့လာလေပါစားတန်းနေပါအာကျွဲချီးနေလေโอ้โอ้โโอเคဒီနေရာဆိုရင်လာတယ်ဟိုရေချောင်းလေးမြင်ရတယ်မကြီးပြင်လည်းမြင်ရပါတယ်ကြီးပြင်ရှိတယ်ဟိုရေချောင်းရဲ့မျိုးရေဟို so amazing ရင်လာပါတယ်ခင်ဗျာဒီနေရာပြန်တော့ကြရနော်ဟိုဟိုဟို bye bye see you now vlog လေးမှာတွေ့ပါမယ်ခင်ဗျာ